အလုံးမဲမင်္ဂပါ UK Matchday Facebook နဲ့ YouTube channel ကနေကြိုဆိုပါရစေ ကျွန်တော်တို့ဒီတစ်ပတ်ဘရူးနီမှာဥရောပချန်ပီယံလိပွဲစဉ်တွေဒါပွဲစဉ်၄ဆက်စားဖို့ရှိတယ်။ဆိုတော့ချန်ပီယံလိကတစ်ပြေးပြေးနဲ့ပွဲစဉ်၃ပြီးသွားပြီပွဲစဉ်၄ရောက်တဲ့အချိန်နောက်စင်းတက်လာမယ့်ပွဲစဉ်တွေလည်းအသင်းတွေလည်းထွက်ပေါ်လာဖို့ရှိတယ်။ချန်ပီယံလိရဲ့တကယ့်ကိုစိတ်ဝင်စားစရာအပြင်းဆုံးအခြေအနေပေါ့။ဒီတစ်ပတ်ချန်ပီယံလိရှိတဲ့အတွက်ကြောင့်အသင်းတော်တော်များများကစနေတင်းဝင်နေမှာပဲသူတို့ရဲ့သတ်ဆိုင်ရာ၄ပွဲစဉ်တွေကိုကစားသွားကြရတယ်။ချန်ပီယံလိပွဲစဉ်ဆိုလို့ဒီတစ်ပတ်အတွဲမှာတော့ဒါပွဲစဉ်၃ဖြောင်းမြန်အဖြစ်ပွဲစဉ်တွေမှာပြန်ကန်တာပေါ့။ဆိုတော့ပွဲစဉ်၃လုံးကကန်တဲ့ပွဲတွေရဲ့အ အင်္ဂဝိန်းကန်တဲ့ကောင်တွေကအင်္ဂဝိန်းကန်ရပြီးတော့အင်္ဂဝိန်းကန်ရတဲ့ကောင်တွေကအဝေးကွင်းတွားကန်ရမယ်။ဆိုတော့ပထမဆုံးအနေနဲ့အောက်စုအေမှာ Manchester City က Club Brug နဲ့ကန်ရမယ်။ Man City ကပုံမှန်ဆိုရင်ဒီပွဲကအဲ့လောက်တိပြသနာမရှိဘူး။ဒါပေမဲ့လည်းမက်တီမပဲနဲ့ဂျာရမာ Carabao Cup မှာထွက်သွားတယ်။နောက်အင်္ဂဝိန်းမှာခရစ်စပယ်လီကိုထတ်ရှုံးသွားတဲ့အတွက် ကလပ်လ e ူနယ်ပွဲဟာသူတို့တို့အတိုင်းတာတစ်ခုထိ pressure ဝင်နိုင်နေပထမအကြော်တုန်းကဂိုးပြတ်နိုင်ထားလို့ခြေစွမ်းပိုင်းတအားလေလို့ပြောလို့ရပါပဲဒီအဆုမှက Paris Saint-Germain န <row> ဲ့သူတို့နှစ်ယောက်ကြားမှာအကျိအနဲ့နဲ့လူနိုင်ရတဲ့အဆုပထမနေရာအတွက်မှ City တို့က pressure တွေနဲ့ကန်ရမယ် City ရဲ့ फा ဂွာဒီယိုလာကတော့နှစ်ပွဲဆက်အရှုံးကိုပြန်ပြီး bounce back လုပ်ဖို့အတွက်ဒီပွဲကို ကောင်းကောင်းကျူတင်ပြင်ဆင်ပြီးတော့အကောင်းဆုံးလုပ်မယ်။ဒါပြင် Man City ဟာဒီပွဲပြီးတာနဲ့ Manchester United နဲ့ Ultra Form မှာထပ်ပြီးတွားကန်ရမယ်။ Manchester Derby ပွဲရှိတော့ City နဲ့လည်းလူတွေလဲအတိုင်းအတာတစ်ခုဒီ rotate လုပ်နိုင်မဲ့ပုံစံမျိုးရှိတယ်။ဒါမဲ့ဒီဥစုမှာ City က၃ပွဲမှာ၆မှတ်ရထားပြီးတော့သူတို့နောက်သင်းတက်ဖို့ရှိပေမဲ့ Club Brug ကလည်း၄မှတ်ရထားတဲ့အတင်ပီပီအခွင့်အရေးရှိတယ်။ပွဲကောင်းတော့ဖြစ်ပေမဲ့ Manchester City ရဲ့အင်ကွဲမှာတော့တော်တော်လေးတော့ရှင်နိုင်ဖို့ခက်တယ်။တစ်ချိန်ထဲမှာပဲကာမာက အဘီလိုက်ဖစ်စ်နဲ့ပယ်ရစ်စန်ဂျာမိန်ဘီအက်ချီရဲ့ဒီနေ့ယာတီခြေစွမ်းကတော့လုံးဝကိုအားရစရာမရှိဘူး။ဟိုတနေ့ကနိုင်ခဲ့တဲ့ပြင်သစ်လိဂ်လီယန်နဲ့ပွဲမှာရောလိုက်ဖစ်စ်ကိုပထမအကြോနိုင်ခဲ့တဲ့3-2ပွဲတွေအားလုံးကိုချိချေတပုံစံနဲ့ပဲဘီအက်ချီကတရာတီလုံးတိုက်တာနဲ့ကြီးရင် consistently ရနိုင်ပွဲတွေရတာတော့မှန်နေ။ခြေစွမ်းကတော်တော်လေးကိုအားနည်းနေပြီ။ဒါကျွန်တော်ကြည့်သလောက်ကဘီအက်ချီတရာတီလုံးမှာခြေစွမ်းပိုင်မူရစီယိုပိုချီတီနိုရဲ့အတင်ကောင်းတဲ့ပွဲကခြေကောင်းပြီးနိုင်တာက၃လေးပွဲလောက်ပဲရှိသေးတယ်။ ကျန်တဲ့ပွဲတွေကဗျမ်းပတာနဲ့နောက်ကနေလိုက်ကစားရပြီးတော့မှနိုင်သွားတာ live stream တဲ့ပထမအချိုပွဲဆိုပြီး live stream ကတော်တော်ကိုကောင်းနေတာ ကိုဒုံဂူရီလေပန်တီတေချစီလေရရတဲ့ဒါပေမဲ့ fire power ကစားမတွေပိုများလေ paris saint germain နောက်ဆုံးအနိုင်ရသွားခဲ့တဲ့ဆိုတော့ live sit ကလက်ရှိဒါနီပြဂျူလီယန်လာရစ်မန့်ကိုလည်းဆုံးရှုံးထားတဲ့အတင်းကောင်းဆောင် serviceer ကိုလည်းဆုံးရှုံးထားတဲ့အပြင်ခန်စစ်ကခနာတီယောဥပမခါနောဆုံးရှုံးတဲ့ခါမှာတတော်ကိုဝီဖြစ်နေတဲ့အချိန် live sit အနေနဲ့ဒီဥစုမှာ juropa league မှာ club roof ကိုကျော်ပြီးဝင်ခွင့်ရဖို့ပဲမျှော်လင့်ပေတယ်ဒါပေမဲ့ paris saint germain ကိုအင်္ဂွေ့မှာသူတို့အတိုက်အတာတစ်ခုတည်းဒုက္ခပေးနိုင်တယ်ဒါပေမဲ့ bfc အတွက်ဒါအဥစု ထမနေရာဆိုတဲ့အရေးကြီးတဲ့အချက်ကြောင် PSG ကတော့သုံးပတ်ရယူဖို့ကြိုးပမ်းမှာဖြစ်တယ်။နောက်တစ်ခါအောက်စုပီမှာ AC Milan နဲ့ Porto, Liverpool နဲ့ Atalanta ကို맞တွဲ။ဒါ Liverpool ဆိုရင်ပြတောက်လျှောက်ရလက်တွေကောင်းနေတဲ့ Mo Salah က On Fire ဖြစ်ပြီးတော့မှ Matthew bae နဲ့ Brighton ကိုတေ့ချာသွားတယ်။ဆိုတော့ Jurgen Klopp အတွက်လည်းတော်စဉ်းစားစရာဖြစ်တယ်။ဘွဲတွေအားလုံးမှာအပြောင်းလဲတွေတူလုတ်ဖို့လုပ်တယ်။ဟိုတနေ့က Kadric Jou, Naby Keita, Tanderse ပါတယ်။နောက် Chamberlain ဝင်လာတဲ့အချိန်မှာမဆိုးဘူးလို့ပြောလိုက်တဲ့အခါမှာဒီဘွဲမှာလည်းသူအပြောင်းလဲတွေလုပ်တိုင်းနေတယ်။ဒါပေမဲ့ Diogo နဲ့ဖြစ်တဲ့အတွက်ကြောင့်သူလည်း အများကြီးတော့ပြောမှာမဟုတ်ဘူးအခုခန်စစ်မှာဣဘရာဟီမာခနာတီနဲ့ဗန်တိုက်ကို iox ောက်တုံးနေပြီ మే maybe ဂျိုမာတစ်ကိုသူပြန်ခေါ်ကောင်းခေါ်နိုင်တယ်လီပါပူးနေနဲ့မလို့လက်အပ်ပဲနေဟိုတနေ့ကအခွင့်အရေးတွေကိုဖြုံးတီးတာကောင်းကောင်းအသုံးမချနိုင်တာနောက်ပြိုင်ဘက်ကိုအထင်သေးလိုက်တဲ့ကြောင့်ဘရိုက်တန်ကိုတေးချသွားပြီပဲအက်ထလက်တီကိုမက်ထရစ်ကတော့သူတို့တော့တကယ့်ကိုခက်ခဲမဲ့ပွဲပထမချောတုန်းကလည်းတကယ့်ကိုတူတင်ကုန်တဲ့အကျိမ့်နဲ့ကစားရတဲ့အတွတ်လီပါပူးနေနဲ့တတိထားခံရမဲ့ပွဲတေးရင်ဆိုရင်တော့သူတို့နောက်ဆင်တက်တော့ဖြစ်သွားပြီဗျာလီပါပူးတွက်တကယ့်ကိုနောက်ဆင်တက်ပြီးအောက်ဆုံး ထမရဖို့အခြေအနေကောင်းပြီ။နောက်ဒီပွဲကတော့ AC Milan Porto ဒီအုပ်စုမှာ AC Milan ဟာအားလုံးမျောနေထတာကတော်တော်လေးကောင်းတယ်လို့ထင်တာပဲ။မထင်မပဲနဲ့ Milan ကတော်တော်ကို struggle ဖြစ်နေတယ်။ AC Milan ကအခုသုံးပွဲမှာတမတ်မမရသေးဘူး။ Atletico Madrid နဲ့ Porto က၄မှရထားတယ်။ဆိုတော့ဒီအုပ်စုနေထားရ AC Milan က City မှာသိပ်ကောင်းသလောက်ဒါဥရောပချန်ပီယံလိမှာကန်ဆိုးနေတဲ့တီကို့နဲ့ပွဲမှာလည်းသူတို့ကန်ဆိုးသွားတယ်၊လူထွက်ခံလိုက်ရတယ်။တခြားပွဲတွေမှာလည်းသူတို့လူထွက်ခံရတာတော့ရလက်ဆိုးတာတို့တွေဖြစ်ဖြစ်နေတယ်။ AC Milan အနေနဲ့ကျွန်တော်တို့တွေးထားတဲ့အကစားပွဲတွေတော်တော်များများ ကြည့်ကစားတာကောင်းတယ်ဗျလုပ်ရိုက်ကိုက်လေကောင်းနေခိုးသွေးဆွဲရည်လည်းမဆိုးဘူးဒါပေမဲ့သူတို့ဂိမ်းမန်နေဂျ်မန့်လုပ်တဲ့အပိုင်းนี่မလိုလားပဲနဲ့လူထုတ်ခံရတာไอ้အပိုင်းนี่เจ้าตัวတော်တော်လေးကန်ซู้သွားတာဒီပွဲကတော့ဒါยูโรပါလိဝင်คว่တ်တော့ AC Milan အကောင်းဆုံးတုံပြန်ကစားဖို့တော့လိုအပ်တယ်ဒါပေမဲ့ပေါ်တူဂါလေကစားရခက်တဲ့အတင်တတိဖြစ်တော့ပွဲကအကျိတ်နေရှိမယ်ပွဲပဲနောက်ဆုံးကတော့ Borussia Dortmund တို့ออဆုပါ Dortmund ကပထမကျော်မှာ IX နဲ့မှာ6 goal ပြတ်တော့ရှုံးသွားတယ်ဒီโอซုကတော့คลีอาลีกา Borussia Dortmund แท้ IX ကတော်တော်ကိုฉีញနေတယ်ไอ้ got gohman လိုအသေးမျိုးကို၄ကိုပြတ်သွင်းလိုက်နိုင်တယ်ဆိုတဲ့ခြေစွမ်းတစ်ခုတည်းနဲ့တင်တတော်ကိုထင်ကြီးကြပါဘာနောက်에리တန်ဟတ်အသင်းဟာရှေ့လေနောက်တတော်ကိုဘယ်လန့်ပြရတယ်။ဝဆမ်းမှာယုတ်ကန်နေရတဲ့တိုက်စင်မှုဆာဖရှင်ဟလားဆိုရင်6-9တောင်တွင်ထားပြီးတော့ချန်ပီယံလိဂ်ရဲ့ top goals ကိုရာဖြစ်တယ်။ဆိုတော့ဒေါင်းစင်ကတော့ဒီအသင်းနဲ့တက်မှာပဲ။ဒါအောက်စုပထမရာဘူကတော့ခတ်သွားပြီးဒါပေမဲ့လေဒီပွဲကတော့브리셔도만နေနဲ့ပထမအကြောကရှုံးကြွေးကိုကောင်းကောင်းလစားချေဖို့လော်မယ်။ဒါပေမဲ့လေ ISK ကစားပုံကစားအားကြောင့် လုံ့ဝအကို short လုပ်လို့မရတဲ့ပွဲပဲ။အခု Sporting နဲ့ Bashkitat ကတော့ဒါတိတ်တော့မထူကြဘူး။ဒီအုပ်စုမှာ Sporting ရော Bashkitat ရောကအရင်ကြီးလက်အမှတ်မကွာဘူး။ Sporting ကသုံးမှတ်ရတယ် Bashkitat ကတော့တတော်တော်ကိုညံ့နေ။ဂလားမကောင်းနေပိုင်ထားပဲမဲ့တူဒဂီလီဒီခုနောက်ပိုင်းတူဒဂီသေးလိုကြည့်ပြဂလာတာဆာရီဖနာပချီ Bashkitat အစ္စတန်ဘူအားလုံးက same level ပဲ။ဘာမှတိတ်ထူကြကြီမကောင်းဘူး။ဆိုတော့အင်ရှင်ဖြစ်တဲ့ Sporting ပဲအခြေအနေပိုကောင်းနေတယ်။နောက်ဆုံးအုပ်စုကတော့ Real Madrid နဲ့ Inter Milan တို့ Shakhtar တို့ Sheret တို့အုပ်စုပဲ။ Real Madrid က Shakhtar donut กวนมา9ก๊อปแจ9เนี่ยပြီးခဲနေ့က2จ่อลงชုံท้าได้ real ณีณีဒီ녀ที่มาตลอดเลยกาวเนี่ยทุติยคาโลแองเจโลดีอะเทิงก็ နိုင်သေးနိုင်ထိုက်တဲ့ပွဲကိုသူနိုင်နေတယ်။ဒါပေမဲ့မက်ထမတ်ပဲနဲ့တချို့အော်ဆာဆူနာနဲ့ပွဲမှာထားဖောက်တဲ့အပိုင်းလေးတွေတော့ရှိပေမယ့်လက်ရှိရီယယ်မက်ထစ်အသင်းရဲ့ဖွန်ကတော်တော်ကိုကောင်းနေအက်ကလာစီကိုလည်းနိုင်ထားတယ်ပွဲတော်တော်များများလေးကောင်းလို့ရှက်တာလိုအသေးမျိုးကိုပထမချောအဝေးကွင်းနိုင်ထားတယ်။တကူပဲရီယယ်မက်ထစ်ကတေကြပေါက်နိုင်မယ်လို့တွတ်ထားတယ်ဒီလိုပွဲမျိုးမှာနည်းနည်းလေးတော့သတိထားရမယ်။ဘာကြောင့်လဲဆိုတော့ရီယယ်မက်ထစ်ကအဲ့လိုပိုင်တွတ်ပြီဆိုရင်တခခုချွတ်ချော်သွားတာရှင်တက်တယ်။အခုလောလောဆယ်မှာတော့ Vinicius Jr က on fire ဖြစ်နေတယ်။ဒါအခုလောဆယ် Rodrigo လည်းကောင်းကောင်းသုံးပြီးတော့ Eden Hazard တို့ကတော့ဘလုံးပုံမှန် နေရာမရဘူးကရင်ဘန်ဇီမာပြန်ပါဖို့ရှိပြီးတော့ရေမထွေ့အနေနဲ့အတောင်တင်းဆုံးလူတွေပဲဆက်ပြီးရှင်းပြဖို့ရှိတယ်။နောက်ရှရက် ਨੇ အင်တာမီလန်ဘောအင်တာမီလန်တွက်တခဲကိုကန်ကောင်းသွားတယ်ပြီးခဲ့တဲ့ပွဲစဉ်တုန်းကအင်တာမီလန်ကနိုင်ပွဲလေးရလိုက်လို့ဒါဒီအို့စုမှာမြှောက်ရင်းချက်ရှိတာလက်ရှိအနေထားအရရေမထွေ့ရဲ့အင်တာရဲ့ရှရက်ရဲ့သုံးတင်းကဒီအို့စုရဲ့အို့စုဒုတိယနေရာနဲ့ပထမနေရာကိုလုလို့ရတယ်။အထူးပြင်းအင်တာကတော့နည်းနည်းလေးဒုတိယတော့ပဲလုရမှာပဲ။ဘာလို့တော့ကျွန်တော်ထင်တော့ဒီအို့စုမှာရေမထွေ့အို့စုပထမခြေနေကောင်းနေတယ်။ဒါပေမဲ့လည်းပြောချင်တာကရှရက်မလို့အသိလေး ပါပိုလို့လုံးဝမရဘူး။ဒါကြောင့်လဲဆိုရှက်တာကိုသူတို့နိုင်ထားတယ်ပြီးတော့ရေမက်ဒရစ်ကိုလည်းဆန်တီယာဂိုပါနေပဲမှာနိုင်ထားတယ်။အင်တာမီလန်ကိုပထမအကြောကကန်ဆိုးလို့ရှုံးသွားပေမဲ့ခြေစွမ်းရကြည်ကြီးဒီနှစ်သိန်းဈာမအင်တာကအများကြီးတာပေမဲ့အင်တာမီလန်ရဲ့စိုက်မှုအင်ဇာဂီအသင်းကလည်းလိန်ပဲလိပဲတပွဲနဲ့တပွဲတပွဲနဲ့တပွဲမှာခြေစွမ်းကလုံးဝမမှန်ဘူး။လော်တာရိုမာတီနက်စ်နဲ့အေဒီဂျက်ကူကဂိုးသွင်းစွမ်းရဘိုင်းမှာစိတ်ချရတာ။ဒါပေမဲ့အင်တာရဲ့ကြိုးပမ်းတာက ကိုယ်တွေလွယ်လွယ်ကူပြန်ပြေးနေရတယ်352 formation ကစားတာတော့မှန်နေဒါပေမဲ့အရန်ကြီးဆွဲဆောင်မှုမရှိဘူးအဲချက်ကာအန်တိုဒီယိုကွန်တီနီစိုင်းမွန်အင်ဇာဂီရဲ့အားသာချက်တကယ်တော့စိုင်းမွန်အင်ဇာဂီကလာဇီယိုတုန်းက433 formation ကန်စစ်၄ယောက်နဲ့အတက်ကင်းကစားတာဒါပေမဲ့အင်တာမီလာရောက်တဲ့အခါမှာသူကစားကျင်တဲ့ style of play ရှိတဲ့ကစားသမားမျိုးတိတ်မကြည့်တဲ့အခါမှာ คอนเตอตาจပြီးတာခန်းစစ်၃ယောက် ਨੇ ပုံစံဘယ်သူတုံးတယ်ပြီးတော့ခန်းစစ်က screen ညာရော defrise ရောဟိုဘက်က bastorio ၃ယောက်ကတကယ့်ကို solid ဖြစ်တော့တယောက်မှာလည်းအရင်မထားကြဘူးဆိုတော့သူ၃ယောက်ကိုရွေးချယ်လိုက်တဲ့သဘောပဲဖြစ်တယ်ဒါမဲ့ပွဲကတော့အမှန်တမ်းပြောရင် inter အတွက်ခက်ခဲမဲ့ပွဲပဲဘာကြောင့်လဲဆိုတော့ motor club tease lee ကဒီနေ့ပွဲနိုင်ရင် minimal europa league ဝင်မယ် ကံကောင်းရင်ချန်ပီယံလိကိုဝင်ဝင်ရလို့အင်တာမီလန်ကိုသာသူတို့နိုင်ခဲ့ရင်သူတို့အင်တာမီလန်ထပ်အမှတ်ဖြတ်လိုက်ပြီဗျာအင်တာကိုသူတို့နိုင်လိုက်ပြီဆိုတော့သူတို့ကကိုမေအင်တာက၄မှတ်ဆိုရင်နှစ်ပွဲလို၅မှတ်ဖြတ်ထားရင်သူတို့တည်ချရတော့နောက်ဆင့်တက်တော့မယ်ဒီဘိုတိုနီမှာကစားမဲ့ပွဲတွေမှာကြီကောင်းမဲ့ပွဲတွေမှာတော့လိုက်ဖစ်နဲ့ဖဲလိစစ်ဂျာမီးရဲ့ပွဲပါနောက်နှစ်ပွဲဆက်ရှုံးထားတဲ့မန်ချက်စတာစီးတီးကရောဘောက်စ်ဘက်လောက်နိုင်မလားနောက်လီဗာပူးနဲ့အတလက်တ िको မက်ထရီရဲ့ classic ပွဲပေါ်အဖီမှာဒီဒီဂိုဆီမီယိုနီက၄-၂နဲ့နိုင်ထားတဲ့မှတန်းကိုရာဂန်ကလော့ဘယ်လိုချိုးဖြတ်မလဲနောက်အမှတ်ရဖို့လိုအပ်နေတဲ့ AC ဘာလို့ပြနိုင်မလဲဒေါမန် IS ကတော့ပထမအကြောကခိုးပြက်ရှုံထားတဲ့ဒေါမန်ဘလို့သိခါစင်မလဲနောက်ရမထွေအင်တာမီလန်တို့အုပ်စုကရဘာတွေထပ်ဖြစ်မလဲပိပတ်တည်နေတဲ့ဘလို့မြင်ကြလေကိုယ့်ရဲ့မေးလေးတွေကိုကောမမဝင်ရောက် match ချပေးကြပါလို့ကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမြည်